နာဂိတ်မိုဒိုင်းလောယီဆိုးဆိုင်ကလိုမိုဒိုင်းဖြစ်တဲ့မိုခါမိုဒိုင်းကမြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်ကိုဖြတ်သားဝင်ရောက်သွားခဲ့ပါတယ်။မေလ14ရက်ကတိုက်ခတ်ခဲ့တဲ့မိုခါမိုဒိုင်းတပ်ခံရသူ၅သန်းခွဲနေပါလို့ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာဤနိုင်ငံရှိုးကထုတ်ပြန်ထားပါတယ်။မိုဒိုင်းကြောင့်ရခိုင်ပြည်နယ်ဒေသတော်တော်များများပျက်စီးခဲ့ပြီးလူသေဆုံးမှုတွေလည်းရှိခဲ့ပါတယ်။ပေါ်တိုင်းမတိုင်းမီတိုက်နေတဲ့အချိန်နဲ့ပေါ်တိုင်းအနောက်ကာလာတွေမှာရခိုင်ပြည်သူတွေဘလို့ရင်ဆိုင်ခဲရလဲဆိုတာကိုရတိတောင်မျိုးကဒေသခံတူဒွေဝတ်ကဆက်သွယ်မေးမြန်းပေါ်ပြလိုက်ပါတယ်ပထမပုံတိုင်းရှိတယ်ဆိုတဲ့ခါကျတော့ဘယ်ကိုဝင်မှန်းလည်းမသိသေးဘူးပေါ့နော်ဆက်နောက်ဆုံးကျတော့နောက်နေနေလေးကျလာတော့မြို့ရောက်တဲ့နေ့ရခိုင်ဘက်ကဥတီနေတော့လေဆိုတော့ဆိုလူတွေကအဲ့ဒီချင်းကြီးကိုဘာမှကျေစင်နာဆိုရင်တော့မရှိကြသေးဘူးနော်ပုံမှန်လဲမုံတိုင်းကဒီလိုပဲလာနေကြဆိုတော့တခြားတနေ့ရွှေရောမထင်တာပေါ့လေဆိုနောက်ဆုံးကျတော့ရခိုင်ဘက်ကမြောက်ပိုင်းကိုဥတီလာပြီလို့ပြောတဲ့ခါကျလို့ရှိတော့လူတွေကနည်းနည်းလေးဆိုရင်လာကြအဲဒီအဲဆေးရနေလောက်မှာအဒီဝန်ကြီးနာမှာတချို့ဆိုပစ္စည်းတွေဘာတွေဈေးဆိုင်တွေကပစ္စည်းတွေဘာတွေကနေတော့ဈေးနေမှာဆိုတော့သူကပစ္စည်းတွေဘာနည်းနည်းစရွှေကြတယ်ပေါ့နော်ဆိုရင်လေးတူကြတော့ဆိုနောက်ပိုင်းရက်တွေကလည်းမုံတိုင်းကတကယ်ဥတီနေပြီမရွှေလည်းမရွှေဘူးလမ်းကြောင်းလည်းမပြောင်းဘူးဆိုတဲ့ခါကျတော့ပထမကစောစောပိုင်းမှလူကြီးကတခါအရင်မုံတိုင်းကလည်းဒီရခိုင်ကိုမတိတ်တာ250ပြည်ကြီးမှာပေါ့နော်250မနေ့တော့ရှိပေါ့လေဆိုတဲ့ခါကျတော့မုံတိုင်းအတွက်ကျွန်မလည်းမရှိတဲ့ခါကျတော့မုံတိုင်းလည်းမဝင်ဘူးဒါမှရှိပြတ်တိတ်မစိုးရင်တော့ပေါ့ပထမတော့ဒါပေမဲ့ဆေးရနေနောက်ပိုင်းဒီမှာတော့မုံတိုင်းကတကယ်ကိုရခိုင်ကိုဥတီလာပြီရခိုင်မြောက်ဘက်ကိုဖြတ်တော့မယ်ဒီအင်္ဂလိပ်စနဲ့ကြောက်ဖြူကြားစဉ်းစားနေပါဘူးပြန်မယ်ဆိုတော့အဲပို့ပြီးတော့ဒီလေလှုပ်လှုပ်တစ်ခါဖြစ်လာတယ်ပေါ့နော်ဆိုအဲ့ဒီပစ္စည်းတွေပါတယ်ရွှေ့ကြပါလေဆိုစက်နှစ်ရက်နေမှကြာလို့ရှိရင်တော့တကယ်ကိုပဲမျိုးအောင်လှုပ်လှုပ်ခက်ခက်ဖြစ်ပါလေပေါ့လေလှုပ်လှုပ်ခက်ခက်ဆိုတာလူတွေပစ္စည်းတွေရွှေ့ကြတယ်အင်းကြီးကိုတင်ကြတယ်အင်းကြီးကိုပြင်ကြလှုပ်ကြပြူကြတဲ့မျိုးတစ်မျိုးလုံးအောင်လှုပ်ရှုပ်ချုပ်ချက်ခါပြီးတော့ဒီပေါ့နော်လှုပ်ဖြစ်ကြပါလေဆိုတော့စက်3ရက်နေမုံတိုင်းမုံတရက်မှာတော့ဒီဒီဘာလဲလဲမဖွင့်တော့ဘူးနော်။ခါးလေးဘာလဲလဲကုန်ပိတ်ပြီးတော့ဒီကအကုန်လုံးဟိုဖေးလွေးမဲ့ထင်းတဲ့နေရာကြီးကြောက်ကြရွှေ့ကြပါနော်။ So အဲ့ဒီစနေရနေ့မတိုင်ခင်တည်းကိုဒီမျိုးပေါ်မှာလည်းမုံတိုင်းဒီဒေတာဒီဟိုပေါ့နော်။အုတ်ချုပ်တဲ့သူတွေကတော့အဲဘာမှလည်းပိတ်ချက်တူတူကြမ်းမကြည့်ညာဘူးပေါ့လေ။ဆိုတော့မုံတိုင်းဒီမုံရောသားထုတ်ပြန်တဲ့ကြာလောက်ပဲကြည့်ညာပြီးတော့အဲဒီစနေရက်စတုံးရက်လေးလောက်ကြာတော့ခါကြာတော့ပါပေါ့လေအကြီးပေါ်စင်ညာချက်တွေထွက်လာတယ်ပေါ့နော်ရှိလာပြီပေါ့ချွေးကြပြူကြဟုတ်ပေါ့လေဆိုတော့အဲစတုံးရက်လေးညရောက်တော့ညရွတ်တကောက်ပေါ့နော်ဒီကရေမနေ့မူးမလေးကစနေရက်နေ့မနေ့မူးမလေးကရေတွေတက်လာမယ်အမြင်ပိုင်းကိုချွေးကြပေါ့လေအမြင်ပိုင်းကိုချွေးကြတော့ဆိုပြီးတော့အကြီးပေါ်ညရွတ်တကောက်7နာရီ7နာရီလောက်ရှိတယ်အဲ့လိုမျိုးမာပြီးတော့ကြီးညာတဲ့ခါကျတော့လူတွေကပို့ပြီးတော့ဟိုဆိုလဲစိုးရင်တော့ကြပါတော့ညာဤတကောင်ပဲရွှေရပြူရလောက်ကြတာမျိုးရှိတယ်ပေါ့လေအဲအဲ့လိုမျိုးပေါ့14ရက်နေ့မုံတိုင်းချမင်းနေကြတော့မနက်ပိုင်းမှာမုံတိုင်းကလေးလေးရဖြည်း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 နဲ့တိုက်လာတယ်ပေါ့လေတိုက်လာတော့ဟိုသာမမလဲလူဟိုတိုက်တော့စိုးကြီးမဟုတ်သေးဘူးပေါ့နော်ဆိုတော့12နာရီဝန်းကျင်လောက်ရောက်တော့လေကအရန်ပြင်းလာတယ်ပေါ့အရင်ပြင်းလာတယ်12နာရီနောက်ပိုင်းမှာတော့ပြားတွေပါတွေကိုလွင့်လာပြီးအချိန်မှာခေါက်ဒီအင်းခေါက်မိုးဆိုတစ်ခုလုံးပြတ်ပါလာတဲ့မျိုးတွေမြင်ရတယ်ပေါ့နော်ဆိုတော့နောက်ပိုင်းအဲ့ဒီကျတော့လေကပထမတော့တက်ပုံလေးပါလေးပါအပြင်တကားပေါက်လေးတွေဖြွင့်ပြီးတော့တက်ပုံလေးပါလေးရိုက်လို့ရသေးတဲ့အချိန်ရှိရပေါ့ဆိုတော့အဲ့ဒီ12နာရီခွဲနောက်ပိုင်းဆိုလို့ရှိရင်တကားကိုမဖြွင့်နိုင်တော့ဘူးအဲ့လိုဖြစ်သွားတာပေါ့တော်တော်လေးလေကတော်တော်ကျန်းတယ်အတန်လေးကလည်းလူလေးလေးပါတယ်ပြန်နေတယ်လူမျိုးပဲတငါဆူဆူငင်ငင်နဲ့အမျိုးလေးအတန်လေးကအရင်ဆူငင်လာပဲပေါ့လေနော်ဆိုပြီးလို့ရှိရင်ဟိုခေါင်းမိုးတွေလွင့်တာပစ္စည်းတွေလွင့်တာအာဆိုတော့နောက်ဆုံးကျတော့တကားတွေပါတယ်တကားမတွေပါတယ်ဆိုလို့ရှိရင်တော်တော်လေးကိုတုံးနေပါတယ်နဲ့ခံပြီးတော့ပေါ့နော်မပွင့်ထားအောင်ဆိုပြီးတော့တော်တော်လေးလှုပ်ရတယ်ပေါ့နော်ဆိုတော့မုံတိုင်းကတဖြည်းဖြည်းနဲ့လေကအရန်ကျန်းလာပြီးတော့ဟိုတကားပေါက်တွေနဲ့မှမှန်တကားပေါက်တွေရှိတယ်ချင်အဲ့ကမှမနေရတော့ဘူးပေါ့နော်မှန်နေပွေးပြီးတော့လွင်ထလာမှာစိုးတော့ဆောက်တွေနဲ့ပါနဲ့ကာကြတယ်ပေါ့နော်ဆောက်တွေပါတွေနဲ့ကာလုံကျုံလေးနေဟိုလုတ်ပေါ့လေအဲနာနေပါတယ်မကွေ့အောင်လုတ်အဲ့လိုမျိုးပေါ့နော်ဆိုတော့ခဏနေတော့လူတွေကကျွန်တော်တို့မုံတိုက်ခိုးနေနေရနည်းနည်းလေးအကုန်ကြီးလေးရှိတယ်ပြီးလို့ရှိရင်ဟိုက
ဒီ RC လောက်ထားတဲ့ဟာ concrete နဲ့လောက်ထားတဲ့ဟာဆိုတော့အဲ့ဒီအင်္ဂါနေနဲ့ခိုင်တော့ဒေတာဝင်ကြီးအိမ်ကြီးကပြေးလာကြတာအကုန်လုံးပြေးလာကြတဲ့ခါကျတော့ရှိရင်တကားတွေကဒီကတကားခောက်ပြင်မဲ့ကျွန်တော်တို့ကတကားတွေချက်ချင်းမဖွင့်နိုင်ဘူးလူ၄ယောက်၄၅၆ယောက်ကိုလေတကား၄၅၆ယောက်လောက်တကားကိုတွန်းပြီးတော့ဟိုလူတယောက်လေးဝင်နေတော့အကားလေးဖွင့်ပြီးဝင်ပြီးပေါ့နော်အဲ့လိုလူတွေညလူတွေကအိမ်မှာပြေးသွားတယ်ပေါ့နော်လေကဘာမှတော့သူတို့အင်ကခိုင်ရဲဆိုပြီးနေကြတယ်ဗောလေအမလေကအရန်ကြံတဲ့ခါကျတော့မခံနိုင်ဘူးအဲ့ဒီလေတန်းအဲ့ဒီလေတိတ်နေတဲ့အချိန်မှာပြေးလာကြတယ်ဗောနော်ဆိုတော့အဲ့ဒီကြာကြာကျွန်တော်တို့ကလည်းတကားတွေဖွင့်ပြီးပြီးတော့အင်ထီကိုတွင်းအလူ၄၅၆ယောက်၄ယောက်ကြောင့်၄၅၆တကားတွေကိုလေတူးလေးဟာဗော၄၅၆တော့တွန်းထားတာတော့မနိုင်ဘူးဗောနော်အဲ့တော့တော်တော်ကြီးကိုပြင်းတယ်ဗောလေကတော့ဆိုတော့အဲ့လိုမျိုးခက်ခဲခဲခဲအဲ့လူလူတွေတွင်းအဲ့အချိန်မှာတွင်းတဲ့အချိန်မှာအမျိုးသမီးတယောက်ကသူကလေးတွေနဲ့ပြေးလာတယ်ဗောနိကျွန်တော်တို့အိမ်ဘက်ကိုပြေးလာသူကတကားလာခောက်ပြီးတော့ခောက်တော့ကျွန်တော်တို့တကားခောက်တဲ့ခါတခါလေးမပြားပါဘူးဆိုလေကတကားကိုဒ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 ုလူတကားခောက်တာလားလေနဲ့ဖြစ်နေတာလားဆိုတော့မသိချဘူးပေါ့လေဆိုတော့အဲ့လိုမျိုးအခြေအနေမှာနောက်ဆုံးအော်တန်ကြားတဲ့ခါဖွင့်ကြည့်တော့အဲ့ဒီအမျိုးသမီးကခလေးနေလာတော့အဲ့ဒီအချိန်မှာကျွန်တော်တကားဖွင့်ဖို့ဟိုကြိုးစားနေတဲ့အချိန်မှာပဲတော်ပြားကြီးကလွင့်ထလာတာလွင့်ထလာပြီးတော့အဲ့ဒီအမျိုးသမီးခေါင်းနှာကိုပေါ့လေလာမှန်မဲ့ဖြစ်စီမှာအဲ့ဒီမှာအင်ရှိမှာတိုင်ငန်တိုင်ရှိရောဗျာအဲ့တိုင်ငန်တိုင်မှာတော့မှန်တယ်ပေါ့လေအဲ့ဒီတော်ပြားကတန်ကောက်လို့ပေါ့နော်အဲ့တော့ကျွန်တော်အဲ့ဒီတိုင်မှာရှိပဲလူစီမှာဖြစ်လို့ရှိရင်တခုခုပေါ့နော်လေပင်တွေတက်ချာတခုခုအပန်းအနေဆိုရင်ရတယ်အဲ့လောက်ထိကိုအချိန်ကြီးမျိုးတွေကြုံရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေကတိုက်ပြီးတော့တစ်ခေါက်ညင်ရောတယ်တစ်ခေါက်ညင်ရောတဲ့အချိန်မှာလူတွေကဟိုနည်းနည်းမလုံခြုံတဲ့နေရာလူတွေကထွက်ပြေးကြတာအတုံပြေးကြတော့လည်းမအများကြီးပဲလူတွေပြေးကြလေအဲ့ဒီမှာလုံခြုံတဲ့နေရာတက်ခုခုပေါ့နော်ဆိုတော့အဲ့လိုမျိုးတွေအိမ်တွေနောက်ထပ်လုံခြုံမဲ့ထင်တဲ့ဟာတွေအိမ်တွေဝင်ပြေးကြတယ်ဗျာကျွန်တော်တို့နေတဲ့နေရာအိမ်ကိုလည်းအများကြီးပဲအဲ့ဒီအချိန်မှာရောက်လိုက်ကြတာပေါ့နော်ဘာသာမောင်ကတို့နေတဲ့နေရာခိုင်လို့ခိုင်မယ်ဆိုပြီးတော့နေကြပါလေဒါမှမဟုတ်လေကအမတရားတိုက်တဲ့ခါကြလို့ရှိရင်မုံနဲ့တစ်ချက်နေရောတဲ့အချိန်မှာနောက်တစ်ခေါက်မလာတဲ့မလာတဲ့နေ့မှာပြေးကြတယ်ပေါ့နော်ပြေးကြပြီးလုံချုံနေရာရောက်လာကြတယ်ပေါ့ဆိုတော့ဒုတိယတစ်ခေါက်ကလေကအဲ့ဒီဆန့်ကျင်ထားရက်ကထပ်တိုက်လာတယ်ပေါ့လေပထမတိုက်တဲ့ကျွန်တော်တို့ကပထမကလေတိုက်တဲ့ခါကြလို့ရှိရင်အဲ့ဒီခါကတကားတွေစိတ်မချလို့ဆိုလေမြင်တဲ့အချိန်မှာကျွန်တော်တို့ကဟိုမှန်တကားတွေကိုနောက်ထပ်စောက်တွေတော့ပြွာရီပေါ့နော်တော့ပြရီတခြားကာနေတဲ့အချိန်မှာလေကအဲ့ခါမလာတော့ဘူးတော့ခေါ့ကချမ်းကျင်ဖက်ရက်ကလာပြီလေကဆိုအဲ့လိုမျိုးပေါ့လေဆိုနောက်တစ်ခေါက်လေတော်တော်ကြီးကိုကျန်းနေပေါ့နော်ကျန်းနေတော်တော်ကြီးကိုလေကျန်းနေမန်တကားလေးနောက်မှာကျွန်တော်တို့မနေဘူးပေါ့လေတော်တော်ကြီးကိုတန်းဆူဆူနေရတာလေဟိုတိတ်လင်းလေးပြန်အနာမကပ်ပြီးပြန်နေတယ်လို့မျိုးပဲအဲ့လိုမျိုးကြီးဆိုတော့တော်တော်ကြတော်တော်လေးကိုကြောက်ဖို့ကောင်းတယ်ပေါ့နော်အဲ့ဒီတကားတွေပေါ့တကားတွေကိုလေပထမဟိုတစ်သားတွေနဲ့တစ်သားတွေနဲ့တစ်သားမောက်တုံးတွေနဲ့ကပြီးလို့ရပြင်းနာဟိုဘယ်လဲဟိုပစ္စည်းအမအပစ္စည်းပေါ်လေဟိုအဲ့ဒီတကားတွေတော့ပစ္စည်းတွေတော့ပုံတကားတွေလမ်းထပ်မှာဆိုလို့အဲ့လိုမျိုးတွေလုပ်ရတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာပဲဒီနှစ်နာရီသုံးနာရီလောက်ရှိမှတင်တယ်အဲ့ဒီအချိန်မှာရေကတက်လာတယ်ရေကတက်လာတယ်ပေါ့နော်ကျွန်တော်တို့နေရာကုန်းမြင့်တယ်ဒါပေမဲ့ရေကတကားအဝီအင်ရှိသည့်ရေကပြေးလာပြီပေါ့နော်ကျွန်တော်တို့နေတဲ့မကန်နေရှိတယ်ရေကနေအဲ့ဒီရေကနေလည်းရေကဟိုတန်လင်းမှာရေကြတယ်လို့ပြောတယ်ဘောတော့ဘောနဲ့အဲ့ဒီရေကဝင်လာတဲ့ခါကျတော့တော်တော်လေးစိတ်ကူရတယ်မနော်ရေကြည့်လာလို့ရှိရင်အိမ်မှာလည်းလူတွေကအများကြီးပဲခဏမှတော့ကျွန်တော်တို့ကခုံလုံးမဲ့မိသားစုနှစ်ဆူစာလောက်ပဲကျွန်တော်တို့ကအဲ့ဒီအသက်တွေဘောတွေအသက်တွေဘူးတွေပေါ့နော်အဲ့လိုမျိုးရှင်မကူလူရမယ့်ခါမျိုးပေါ့လေလှုပ်ထားတဲ့ဟာတွေနဲ့မလုံလောက်တော့ဘူးကျွန်တော်ကအဲ့လိုရေအရန်ပြေးလာပြီဆိုလို့ရှိရင်အဲ့မှာမလုံမလောက်နဲ့တော်တော်လေးဒုက္ခရောက်ဖို့လူတွေကလည်းရေဝင်လာတဲ့တော်တော်ကြီးစိုးရင်ပြီးတော့เนี่ยตะคุกๆขึ้นมาโอ้ตลอดซู้ยินเลยป่ะเนาะだแม้กันก้าวส่วนเนี่ยเป็นเรารู้มงไกก็ยีอ่ะไม่ဝင်ได้อยู่ป่ะนี่ไอ้พวกอยากได้อยู่ป่ะเนาะだแม้เราเนี่ยไอ้จ้ะเราง้าไป4ปี5ปีแล้วที่ยีดิตัดไปป่ะเลยเราเนี่ยเนี่ยเราขุลงในเนี่ยหมดเราเนี่ยไอ้ป่ะเลยไอ้มาซินอูซินอูอะไรว่าชื่อแหละซินอูป่ะเนาะยีที่แหละซินอูชื่อแหละไอ้ซินอูมาเราก็ไอ้เนี่ยเนี่ยตัวตรงอ่ะရေထည့်တဲ့ရေအပြည့်ရေပြည့်မဟုတ်ဘူးပြည့်လူစစ်စေးပေါ့နော်အဲ့လိုထားခဲ့တဲ့ရေအဲ့ဒီစိန်ဦးကြီးကလေသူကရေနဲ့မျောပါပြီးတော့တခြားဒီရေတနှကန်ရှိတယ်ကျွန်တော်တို့အိမ်ထဲမှာအဲ့ရေတနှကန်ကိုကြော်ပြီးတော့တောပြီးတော့အဲ့လိုမျိုးတွေတောအဲ့ဒီဦးကရွေးရော်တယ်ပေါ့နော်ဆိုတော့တော်တော်လေးကိုရေပြည့်ပြီးတော့ချစ်ခဲ့တယ်ပေါ့လေအနေပိုင်းမှာကြာလို့ရှိရင်တော့ဆိုတော့ဒီမုံတိုင်းကတော့ဒီဘလို့ရောမလဲမုံတိုင်းပြီးတဲ့ခါကျတော့ထွက်ကြည့်တော့မြို့ကဘယ်လိုဖြစ်နေလဲဆိုတော့မြို့ကဟိုတက်တိုက်လေးလေးကပင်လေးကျိုးခေါင်းမိုးတွေလမ်းပေါ်မှာပြန်ကျေးပြီးတော့ဖြစ်နေတယ်ဆိုတော့မြို့ကတကယ်မြို့ပြက်ကြီးပဲเนาะမြို့ပြက်ကြီးလိုပဲတကယ်ထိုင်လန့်စီတာကောက်လောက်ပြစီရော်တယ်ပေါ့လေ
အာလူမလည်းအကုန်လုံးပြပင်းလေးလေးဒီလိုလူဒီလမ်းချောက်ပြီးတော့ဘလို့မလွေတော့ဘူးတတော့ကိုစုပ်ပြတ်တက်သွားပြီးတော့အာအိမ်ဒီဆိုရင်မပြတ်စည်းတဲ့အိမ်ဆိုတာမရှိဘူးပေါ့နော်သူတပြင်းတော့ဒီ RC concrete နဲ့လုပ်ထားတဲ့အိမ်ဒီကတော့နည်းနည်းလေးခေါင်းမိုးပြတ်တာတွေတော့ပဲရှိရပေါ့လေကျန်တဲ့ဟာတော့တက်တာနဲ့လုပ်ထားတဲ့အိမ်တတော်ကြီးကိုပြိုပြတ်ပြီးတော့ညာချင်းໃຫຍ່ပေါ့လေပေါ့နော်အကုန်လုံးဆိုတော့ယူကလည်းအဲ့လိုပဲယူကလည်းညပြကြည့်လူလူပဲဟိုစွန့်ကျင်ထားတာတော်တော်ကြာတယ်ညပြလို့ကြည့်ရပါတော့နော်ထိုင်လန့်ကြာတော်တော်ကောင်းတယ်ပေါ့ဒါပေမဲ့ကံကောင်းစွာနဲ့ပဲကျွန်တော်အခြေအနေကအများကြီးမတက်သေးတော့လူတွေနည်းနည်းဟိုစက်ပေးနဲ့အများကြီးမကျွမ်းပါဘူးလေယူအောင်မှာတော့ကျွန်တော်တိတိလောက်ခုဆိုရင်ဟိုလူ၃ယောက်ဒီတင်ပြီးရဟုတ်ဟိုတော့လေမုံလိုက်သေးမှာပဲသက်ဆုံးတော့လူပြီးရတယ်ပေါ့နော်ဆိုတော့နေမှာတော့မြို့တော်မှာတော့ဒီမုံတိုင်းတိုက်နေတဲ့အချိန်မှာအုံနေရန်ပြူကျပြီးတော့73ယောက်ဆုံးတော့တယ်လို့ကျွန်တော်တို့သိထားတယ်ပေါ့လေဒါကတော့ဒီမပြူရသေးတော့ကျတော့ confirm ဖြစ်သေးပေါ့နော်အဲ့မဲ့ဒီကတော့အကုန်လုံးဒီလိုပြုံးနေကြတယ်ပေါ့လေ73ယောက်ပြောရတယ်ဆိုတဲ့ဟာပေါ့နော်မုံတိုင်းပြီးရတဲ့ခါကျတော့ဆိုတော့အေးဒီမြို့မှာကဟိုကလေခရီးတွေဒီကဲတောက်တွေရှိတယ်တောက်တွေဆိုအဲ့ဒီတောက်တွေကလည်းအဲ့တောက်တွေမှာနေရတဲ့လူကတော့ပထမတော့ကျွန်တော်ကရေကြီးမှကြောက်လို့ဆိုပြီးတော့အဲ့ဒီတောက်ပေါ်တွေကိုပြေးတဲ့သူတွေရှိတယ်။တောက်ပေါ်တွေမှာကခုံလုံးတဲ့သူတွေရှိတယ်ပေါ့နော်။ဆိုတော့အဲ့ဒီတောက်ပေါ်ကပူဆိုးရတယ်ပေါ့နော်။အဲဆိုရေကမကြီးသေးဘဲနဲ့လေကအရင်ကျန်တဲ့ခါကျတော့ကျွန်တော်တို့တောက်ပေါ်မှာအပင်လေးတောက်ကတုံးတွေဖြစ်ရတယ်ကြာ။တောက်ကတုံးတွေဖြစ်အောင်တောက်မှာအပင်ဆိုဘာမှမရှိတော့ဘူး။ပြန်ခဲ့တဲ့ပင်လေးရတဲ့ရိုးတံလေးတွေပြန်ခဲ့တယ်ပေါ့နော်။တော်တော်ကျွတ်ကျေပြီးတော့တောက်ဟာတော်တော်ကိုဆိုးရောဆုံးပြတ်သွားပါပဲ။အဝမှာရှိတဲ့အဆောင်တွေဆိုလို့ရှိရင်အကုန်ပျက်စီးလူတွေကလည်းအဲ့ဒီမှာကျွန်တော်တို့ပြန်မေးကြည့်တဲ့ခါကျလူတွေကဘယ်လိုတင်ခဲ့လဲဆိုတော့အကုန်လုံးတပြားတွေပါတဲ့ခေါင်းမိုးတွေပါတဲ့အကုန်လန်ထွက်ပြီးတော့လေနဲ့လွင့်ရတဲ့ခါကျလူတွေကဘာလုပ်ရလဲဆိုတော့အဲ့မှာစပွေးခုံလေးတွေရှိတယ်။ဟိုအဲ့ဒီစပွေးခုံလေးတွေအောက်မှာပုံးပြီးတော့ပေါ့နော်ဆိုတော့အဲ့ဒီဒီပြက်စရာကောက်တွေတကြက်တာကိုသူတို့ဖြတ်တန်းခဲ့ရတယ်ဆိုတာမျိုးကျွန်တော်တို့ပြောကြတယ်ပေါ့လေ။မုံတိုင်းကဖြစ်နေတဲ့ခဏမှာစတာပီးအစပ်ချီလေးတွေပါတဲ့ပြင်းလာပြီးဆိုတဲ့အချိန်မှာမဖြစ်လာလဲဆိုတော့ဘာကနော်ထုံးတွေကဆက်တွေရာသေးနေပြဆက်တွေရာသေးတယ်ကျွန်တော်ပြောဖို့အခုကြံနေပေါ့နော်ဆက်တွေရာသေးတော့အင်တာနက်တွေရာသေးပြထုံးတွေရာသေးတယ်ဆိုတော့ကျွန်တော်တင်းချစ်လက်တွေရနေသေးတယ်ဟောမုံတိုင်းကဘယ်လိုဖြစ်နေကြီးဟိုဒီမုံတိုင်းနဲ့ပတ်သက်တဲ့ app တွေကိုကြည့်ပြီးရောလဲ website တွေကိုကြည့်ပြီးရောလဲကျွန်တော်မုံတိုင်းကဘယ်လိုဖြစ်နေပြီမုံတိုင်းကထုတ်ပြန်ခြင်းတွေကြည့်ရဲဆရာကထုတ်ပြန်တဲ့မူလဝါဒနဲ့ပတ်သက်တဲ့ထုတ်ပြန်ခြင်းတွေကြည့်ပြီးတော့တင်းချစ်လက်ရနေသေးပေါ့နော်ဆိုတော့အဲ့ဒီမှာဟိုစစ်တေမှာရှိတဲ့ဒီစတေးတာဝရီညင်းဆုံးတာဝရီကျိုးရတဲ့ခါကျတော့အဲ့ဒီမှာဖုံးလိုက်တယ်အကုန်ပြတ်သွားပြတ်ပြီးတော့တိတ်မကြဘူးပေါ့လေဆိုဟို wifi တွေပါအကုန်ပြတ်သွားပြတ်တော့တဲ့ခါကျတော့ကျွန်တော်တို့မုံတိုင်းအရင်ကျင်းထန်လာတဲ့အချိန်မှာအတင်းချက်လည်းဘာမှမရတော့မုံတိုင်းကဘယ်လောက်ကြာမလဲဘယ်တနာရီတိတ်မလဲဘယ်လောက်နဲ့ဖြတ်နေလဲဘာမှမသိတော့ဘူးပေါ့လေဆိုနာရမျက်စိအကုန်ကန်းတယ်လို့ပြောတာပေါ့နော်ကျွန်တော်တို့ကဘာမှဘယ်ချက်လက်မှမသိရပဲနဲ့အဲ့ဒီမုံတိုင်းကြီးကိုတင်းကျပ်ခံရတာပေါ့လေနော်ဆိုတော့မူလကဘလောက်လူတွေကအရင်ဆိုရင်ကမူလကပြင်ပြီးမှလည်းဘယ်လိုလုပ်မှလည်းဆိုတဲ့ခါကြလို့ရှိရင်လူပဲပေါ့နော်ဟိုပထမဆုံးကဒီအင်တာနက်ဆက်တွေဒီလက်နက်လိုက်တွေရအောင်ကရထားတဲ့ပြင်ဆက်လက်တဲ့နေမှဒီအပီးရတယ်ပေါ့လေ၃နိုင်ခွေလောက်ပြီးမယ်လို့ပြောတယ်၄နိုင်လောက်ဆိုရင်မူလအချင်းရောက်ရမယ်ပြောလဲအဲ့လိုပေါ့နော်သူတို့အပီးရတယ်ပေါ့နော်တကယ်တော့မူလကပြင်ပြီးမယ်ကျွန်တော်လည်းမသိဘူးပေါ့လေဒီကဆိုတော့လူတွေကအရင်ဆိုရင်နေတဲ့ခါကျတော့ပို့ပြီးတော့ဆိုရင်တော့မှဆိုလို့သူတို့လည်းအပီးရမူလပြခိုင်းနေပြီပေါ့လေပြီးရမယ်တခြားဘုံကြီးတော့ပေါ့ဒီလိုမျိုးပြောရတယ်ဆက်တွေဘာမှမရဘူးကျွန်မလည်းပြီးတော့တဲ့ခါကျတော့လေတက်ဆိုင်ရကပေါ့နော်ဒီတက်မှရှိတယ်တက်ဆိုင်ရကဘာမှလာပြီးတော့ဟိုအွန်လိုင်းချင်းကဘယ်လိုရှိတယ်လူတွေကအင်ထိမှနေရမှာလားဘယ်မှာအပြင်ထွက်လို့ရပြီလားဘာလို့ရမလဲရေရကြည့်ဦးမှာလားမုံတွေကဆက်လာအောင်မှာလားဆိုတော့ဒီပြချက်တွေကဘာမှမလာတဲ့ခါကျတော့အဲ့ဒီမှလည်းတခါဟိုညကန်းဟိုပါပါလေညစီနာကုန်ကန်းလို့ပြောတာပေါ့နော်ဆိုတော့အဲ့မှာရေဒီယိုတွေကလည်းကျွန်တော်တို့ကြိုးစားတယ်တစ်ခါမရဘူးရေဒီယိုကနေမှပတင်းချက်လိုက်ရမှာဆိုတော့ဒီနောက်ထောင်တော့လည်းဒီနောက်လည်းမရတော့ဘူးပေါ့နော်ဒါကြီးဆုံးပြောပါဘူးဆိုတော့ကျွန်တော်တို့အဲ့ဒီနေရာစံတဝါပေါ့လေမတိမုံတိုင်းကပြီးတော့ပြီးတော့ထက်လာအောင်မှာလားဘာမှမတိသေးနဲ့အဲ့ဒီနေရာ၄နာရီ၅နာရီလောက်မှမုံတိုင်းအချိန်နည်းနည်းရော့တော့အင်းဒီပြစီရတယ်ထွက်ကြည့်ရတဲ့ပြင်နေပေါ့လေအဲ့လိုမျိုးပေါ့နော်ဆိုတော့ကဲမုံတိုင်းကအခုမုံတိုင်းပြီးတဲ့နေရာကြားလာရောဒီမှာအမအင်ဂျင်တရားလောက်ရှိရာရှိပြီးအင်ဂျင်ဆရာလောက်ရှိတယ်ဆိုတော့တရောတရောမှာအိမ်မပြည့်စည်ပြည့်ပြန်ခဲ့တဲ့အိမ်ရှိရဲ့ရောရှိရဲ့၃ယောက်ရှိရဲ့ရောရှိရဲ့အဲ့လိုမျိုးပေါ့နော်
တော်တော်လုံးလူလူပျက်စီးတယ်အဲ့ဒီပျက်စီးတယ်ဆိုတော့လုံးဝမပျက်စီးတာမဟုတ်ကြံနေတဲ့အင်္ဂါနဲ့ပျက်စီးတယ်ဒါပေမဲ့ပျက်စီးနေတယ်ပေါ့လေဆိုတော့တင်းရောတီရောမှာအင်ဂျီလေးအင်ရောကျန်တဲ့ငါးအင်ရောကျန်တယ်ပေါ့လေမပျက်စီးဘူးအဲ့အများကြီးမပျက်စီးဘူးပေါ့လေနေတူးထိုင်လို့ရတယ်ဆိုတော့နောက်အင်ဒီကအကုန်လုံးကိုပျက်စီးတာပေါ့ဗျာသူအခေါ့ခေါင်မိုးတွေပါဝါတာအင်တိန်လုံးရိုက်ဝါတာပြူဝါတာအကာရင်တွေဘာမှမကျန်တော့တာအင်ကပစ်ပင်တွေရှိတဲ့များအပင်ကြီးတွေပေါ့နော်ဆိုတော့အဲ့ဒီဟာမျိုးတွေလေးတာအဲ့လိုရော်ရီတော့လိုက်လို့ရှိနေတကယ်ဟိုတော့တဲ့လူတွေတကယ်တော့ပြက်ပေါ့နော်အဲ့လိုမျိုးတွေဒီကိုတော့အောင်လို့ပဲရော်ရီတော့တာလေလူနေတဲ့ပတ်ဝန်းကျင်ကတော့ဘာမှမတူတော့ဘူးပေါ့နော်ရော်ရီဝင်ရတာတော့တော်တော်လေးကိုထိုက်လန့်စရာကောင်းတဲ့အချိန်ကြီးပေါ့နော်အဲ့လိုမျိုးတွေနဲ့နေရတယ်ပေါ့ရော်ရီတော့တခါကြရချင်းပြီးလို့ရှိရင်ဘာဖြစ်လဲဆိုတော့ဒီမုန်တိုင်းတွေမှာကျွေးတွေညောတွေဒီဒေတာခံရရဲ့ပိုက်ဆိုင်လေးပေါ့နော်ဘယ်သူမှဒီဒါလေးပဲဟိုလောက်ကိုက်လေယာဉ်တွေအင်းကြီးလောက်ကိုက်ရှားသွားတဲ့ကျွေးညောတွေသေးတာမှတကုံသေးတာအများကြီးပဲသေးကြတာနော်ဟိုဒီရှင်လေးရှင်လေးဟာနေတယ်သေးလေးဟာလည်းတော်တော်များတယ်အခုဆိုလို့ရှိရင်လည်းဒီမြို့ပတ်ဝန်းကျင်မှာတော့လိုက်တွေ့လိုက်လို့တော်လိုက်လို့ရှိရင်နောတီကျွေးတီအဲ့လိုမျိုးပေါက်ပေါက်နေတဲ့ဟာတွေအများကြီးပဲလေအဲ့ဒီဟာတွေလည်းအများကြီးပေါ့နော်ဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီစပင်တီးပင်တွေပေါ့ဗျာဥမာဟိုတီးရပင်တို့ပင်ပေါ်ပင်တို့အဲ့လိုမျိုးတွေအပြင်အဲ့ဒီပင်တွေလည်းအကုန်ကျိုးတော့တော့အဲ့ဒီဟာလည်းကုန်ပစ္စည်းပြီးလို့ရှိရင်တစ်ပင်အကြီးကြီးပေါ့နော်တက်တန်းကြာတဲ့တစ်ပင်တွေရောတက်တန်းလူတဲ့တစ်ပင်တွေရောအကုန်ကျူးကြီးပျက်စီးပြီးတော့ကျန်ခဲ့တဲ့ပင်တွေဆိုလို့ရှိရင်လည်းဟိုငုတ်တိုလေးတွေပဲကျန်ခဲ့တဲ့ခါကျတော့တောက်တောက်တွေမှာလည်းအဲ့လိုမျိုးပေါ့နော်တစ်ပင်တွေပြုံးသွားတဲ့ခါကျလို့ရှိရင်တော့ဒီဟာကသူရခိုင်ဒီကျွန်တော်တို့နေနေနေမှာတစ်ပင်မရှိတဲ့လောက်ဖြစ်သွားတယ်အကုန်လုံးတောက်တလင်းခါသွားတယ်ပေါ့ဗျာဆိုတော့အဲ့လိုမျိုးချင်ပေါ့လေဆိုတော့အခုမင်္ဂိုင်းဆိုတော့အဲ့ဒါကပြီးနေနေပါလေရှားပါမယ်ပေါ့နော်ဒေတာထွက်တဲ့ပြီးနေနေကတော့စားမှာမဟုတ်တော့ဘူးအကုန်ဖြတ်စီးတော့ပြီဆိုတော့ဘာမှလည်းအဲ့ဒါကြီးကိုလည်းလည်းပြန်ထူဖို့ဆိုတော့နောက်နေ့ဒီအချိန်ကြီးပြေးရအောင်ပါပေါ့နော်နောက်တစ်ခါအခုပြီးမုန်တိုင်းပြီးရောတဲ့ခါကျလို့ရှိရင်ဆိုတော့ဘာဖြစ်လဲဆိုတော့လူတွေကမြို့ပေါ်မှာတကယ်ကငကိုကလေးကိုဒီမျိုးဟိုဒီအင်ဆောက်ပစ္စည်းတွေကအများအများဆက်ဆက်မရှိသူခေါင်းနဲ့သူလေပတ်နေဆိုတော့နေ့ပဲရှိပေါ့နော်ဆိုတော့အခုကတစ်မျိုးလုံးတစ်မျိုးနေလုံးကြီးတော့ပေါ့ရာရှိမျိုးပေါ်ပါဝင်ပြက်စီးရတဲ့ခါကျလူတွေကအနေစရာမရှိတဲ့ခါကျနောက်နေကြတယ်သွပြားတွေလိုက်ချာကြတယ်ပေါ့နော်သွပြားတွေဆိုတော့မျိုးရဲ့ဈေးကွက်တွေမှာသွပြားတွေနည်းနည်းလေးပဲရှိရအနေနည်းလေးကဝေလို့မရတော့ဘူးဥမာဒီတော့မုန်တိုင်းမတိုင်းခင်တုန်းကဒါလပတ်တစ်ခုကို၄တောက်ရှိတယ်၄တောက်ရှိတယ်အဲဒီမှာဈေးတက်တယ်ပေါ့နော်မုန်တိုင်းမတိုင်းခင်ကလည်းဈေးတက်တယ်ပေါ့၄တောက်လောက်ရှိတဲ့ခါတစ်ခုကအခုတသိန်းပေးလေဝေလို့မရအောင်ပတ်စံ၃လိုက်ပေးလေဝေစရာပြည့်စုံမရှိဘူးအခုကသွပြားတွေနည်းနည်းလေးရှိရလဲဟိုမြန်မြန်ဝင်လာတဲ့ဒီကတော့နည်းနည်းရပါပြီတော့နောက်ကျတဲ့ဒီကဘာမှမရဘူးကဘာဖြစ်လဲဆိုတော့အိမ်မိုးစရာဘာမှမရှိဘူးအခုကအဲ့လိုအိမ်မိုးစရာမရှိတော့နေစရာမရှိကြဘူးပေါ့နော်နေစရာမရှိဘူးအခုဘလုံးမုန်တိုင်းပြီးတော့လဲဟိုသားငါးပါလဲဈေးတွေကလည်းသိချာမလုံနိုင်တဲ့ခါကျစားစရာလည်းတိတ်မရှိကြဘူးပေါ့နော်တတော်ကိုဒုက္ခရောက်တယ်ဗျာနေစရာစားစရာဒီမှာလည်းညအိမ်တွေကလည်းဘလို့ဆောင်းမယ်မလမ်းမပြီးတော့ပတ်စံတွေကသူတို့ဒါကအိမ်တွေလုံးဆိုတာကျွန်တော်တို့နော်ဖိစေရှိပြီးတော့မဟုတ်ဘူးဒါစီတွေဝင်ဝင်စုပြီးတော့ဆောက်ထားရတယ်အခုအိမ်အကုန်ပြိုပြတ်တော့လူဆောက်မယ်မလေးဆောက်သက်ဆိုင်ရှိတဲ့သူကလည်းပြည်စည်းဝေလို့မရအောင်ဟိုစစ်တွေကလည်းတော့မစစ်တွေမှလည်းတမျိုးလုံးပြတ်တယ်လို့ကျွန်တော်တို့ကြည့်ရကျတော့အဲ့မှလည်းပြည်စည်းမရှိဘူးเนาะဆိုတော့လူတွေကအခုတော်တော်လေးကိုဒုက္ခရောက်နေအဲ့တော့ညဆိုလို့ရှိရင်အိမ်ကညပြဿနာကအခုကမိုးကလည်းနေခင်းမဲ့မရောညဆိုရင်မိုးရရောပြီးဒီမုန်တိုင်းပြည်နယ်ပိုင်းမှာမိုးကညပိုင်းရောတယ်ညပိုင်းလေတွေနဲ့မိုးရောတယ်ဆိုတာကလူတွေကဘယ်လိုနေကြမလဲပေါ့နော်ဘယ်လိုနေကြလဲဆိုတာတော်တော်လေးကိုနေစင်းရအစာစင်းရတဲ့ဒုက္ခတွေအမျိုးပေါ့နော်လို့ရှိရင်ပတ်စံတွေကမရှိကြဘူးပတ်စံတွေကမရှိကြဘူးဆိုတော့ခါကျတော့ပတ်စံတွေကလိတ်ရှိငှားလို့လည်းပတ်စံကဘယ်လောက်ထိဟိုမရှိနိုင်ကြတော့ဘူးเนาะလူတွေကအဲ့တော့လူတွေကပတ်စံလည်းမရှိဘူးခုကစားဖို့တောက်ဖို့ပတ်စံလည်းအရင်ခက်သေးတယ်ပတ်စံလည်းမရှိဘူးပတ်စံရှိရသူကလည်းအဲ့ဒီကိုစားစရာဟိုစားစရာပတ်စံလည်းနေတော့ဝင်နိုင်တယ်မဲ့ဒီနေဖို့ကဘလို့မှမရဘူးပေါ့နော်ပြီးလို့ရှိရင်ဟိုလက်သမားတွေကလည်းမနိုင်ဘူးကျွန်တော်တို့အခုမျိုးပေါ်တယ်မဖက်ကေရော်တွေထိတော်လိုက်လို့ရှိရင်နေစင်းမဲ့ဆိုတူတန်တူရိတ်တယ်ပေါ့လေအင်းလုတ်တဲ့တန်တွေကတည်းကဒီတင်ခုတ်တဲ့တန်းလေးအဲ့လိုမျိုးလည်းပဲစူညံနေပေါ့နော်မြို့ကလူလူကြော်သူကအဲ့လိုမျိုးဆိုတော့တချို့ညံတွေကရေညံလေးလည်းတက်စီးတွေပေါ့လေတောက်စီရကအစားအစားကြီးအကအစားကြီးကတတော်ကြီးကိုရဒုက္ခကတော့ကြီးတာပေါ့နော်ဒီမုန်ခါမုန်ဆိုက်ကလုန်းမုန်တိုင်းရိတ်ချက်ကရခိုင်ပြည်သူတွေဘဝကိုတော့ဆုတ်ပြတ်တော့လုတ်တူဖြောတာပေါ့နော်ဆိုတော့အခုအစိုးကျွန်တော်တွေ့ပြီးတလောက်အခုကြားလာအစိုးရရဲ့ပေါ့နော်ဆိုပြီးပြဆိုရဆိုတာဒီစက္ကစားပေါ့လေစက္ကောင်စီကဖက်ကအာဟိုပြင်ပြီးတာဒီလေကျွန်တော်ကမတွေ့ဘူးပေါ့နော်ကျွန်တော်
လူတွေကကိုယ့်ပြဿနာကိုခက်ခဲကိုရှင်းနေကြတယ်ဈေးကွက်ထဲမှာလည်းရှိတဲ့ TV တွေကလည်းဈေးတွေမတန်တဆတောက်ပါတယ်လူတွေအခုပတ်စံရှိမှလည်းဈေးတွေမတန်ဆတောက်တော့တာမှလူတွေကပတ်စံရှိလည်းဝေလို့မရဘူးအဲ့လိုမျိုးဒုက္ခတွေအများကြီးဆိုင်နေရတယ်ပေါ့နော်ဆိုတော့ဒီခါမှာတင်းချုပ်ထားတဲ့စစ်ကောင်စီကလည်းဘာမှတော့ထူးထူးခြားခြားလုပ်ပြရမျိုးတွေမတွေ့ဘူးပေါ့နော်လူတွေအတွက်ဈေးစီးတွေကလည်းမတွေ့ဘူးပေါ့လေဆိုတော့နောက်တစ်ခါမုံတိုင်းထိပ်မှာအတူရလို့ပါမုံတိုင်းထိပ်မှာဟိုအချို့ရွှေကြပြူကြအမြင်တိုင်းကြီးဆိုပြီးတော့လူတွေရွှေကြတဲ့နေရာတွေကလည်းအကုန်ပျက်စီးတာဗျအကုန်ပျက်စီးတာဆိုတော့အဲ့ဒီမှာလည်းလူတွေကအိမ်မှာမလုံခြုံလို့ရွှေတဲ့နေရာတွေကလည်းတော်တော်ပျက်စီးတော့အဲ့ဒီမှာလည်းဒုက္ခတွေခံရတဲ့ဟာကြီးတွေရှိနေပါတော့